အဲဒီနေ့အဖြစ်ခရစ်နှစ်2023နိုဝင်ဘာလ19ရက်နေ့တနင်္ဂနွေနေ့ပေါ့နော်အဲမောင်မင်းထက်အောင်မဇဇာဖြူလူရဲ့မင်္ဂလာဦးစွန့်ကြွေဒါအဟာအဝါဟာဝိယဝါဟာအာအနင်းနဲ့ပွဲပေါ့နော်ဒရုတမီအနင်းနဲ့ပွဲဒါမိဘရေဝတ္တရားနဲ့အညီဒါမင်္ဂလာဆောင်နေဆိုတာမင်္ဂလာတွေကိုဟောဒါယူဆောင်ပြီးတော့မိတို့ရဲ့တာသမီတွေကိုဒါအာဝဟဝိဝဟဆိုတဲ့အနင်းနဲ့ပွဲပေါ့နော်အဲဆိုမေတ္တာမိတို့ကဒါမြတ်စွာဘုရားရဲ့အဆုံးမနဲ့အညီတာသမီကိုအမိဘဝဆိုတဲ့အတိုင်းဒါတာသမီကိုကလည်းကျူးမပြတ်ဆောင်ရွက်စီမံမွေခံထိုက်စေလူမြတ်ဝေ၍ဆိုပြီးတော့နော်တာတမီဝတ်ရှိတယ်နော်၅ပါးအမိဘဝတ်ကလည်းနော်တာတမီတွေအကြီးလာတဲ့အခါမှာဒါမိဘကနေပြန်ပြီးတော့မင်္ဂလာဆောင်ပေးတယ်နော်ဒါလက်ထိမ်းများမင်္ဂလာလုပ်ပေးတယ်ငွေခံထိုက်စေဒါအမွေတွေလည်းခံထိုက်အောင်ဒါမိဘဝတ်တရားအခုတာဝန်မကြေဘူးလားကြေတယ်နော်ဒါမိဘဝတ်တာဝန်ကြေလို့ဒါကိုတမီလေးကိုသားလေးဒါတက်ကလေးတွေဒါ session နေနဲ့20ပဲရှိသေးတယ်ဒါမိတို့ရဲ့ဝတ္တရားအတိုင်းပြုလုပ်ပေးတယ်မှတ်မှကောင်းတယ်အဲ့ဒီမှာဇင်းတို့ကနော်ဒီဒရိုတာဒရိုတမီနောက်ကြတော့ရုံးမြေကြဒါလက်တွဲသွားရမှာနော်အဲ့ဒါဆိုတော့ကိုကစီမင်းလေးတွေပေါ့နော်အခုကလူငယ်လေးတွေဆိုတော့စီမင်းလေးသိချင်မှသိမယ်ဒါမှလေ့လာပါနော်ဒီကို Google ထဲမှာရိုက်ချလိုက်လင်မယာစီကံဟုတ်ပြီနော်မြန်မာလိုပဲရိုက်ထွက်လာအောင်နော်ဒါလေးတွေဖတ်အဲဒီဘုဒ္ဓဘာသာဆန်ရပေါ့နော်ဦးဇင်းတို့ထုံတန်းစင်လည်းဟာလက်ထိမြလက်ထကြတယ်ဆိုတော့လင်ကျင့်ဝမယာကျင့်ဝဆိုတာလည်းလောကမှာမရှိဘူးလားရှိရနော်လင်ကျင့်ဝမယာကျင့်ဝအတိုင်းအဓိကတော့အဲ့ဒါပဲအခြေခံတီလာပေါ့နော်ကျင့်ဝဆိုတာတခြားလားတီလာလားအဲဆိုတော့ဟိုတိလာမှာ2မျိုးပေါ့နော်ကျင့်ဖို့2မျိုးရှိတယ်ပေါ့တိလာ2မျိုးရှိတယ်ပေါ့နော်ဇာရိတတိလာနဲ့ဝရိတတိလာဇာရိတဆိုတာအဲဒါပါဠိလိုဖြစ်နေတယ်မြန်မာလိုလည်းဒါအဲ့လိုပြောကြတာဟုတ်တယ်ဇာရိတကောင်းအောင်လုပ်ရမယ်ဟုတ်ပြီနော်ပြောကြဘူးလားဇာရိတကောင်းမှပတ်ဝန်းကျင်နဲ့ကိုယ်ယုံကြည်မယ်မပြောကြဘူးလားအဲဇာရိတတိလာပဲအဲဆိုဇာရိတကောင်းအောင်ဆိုတော့တွောင်းထားရတဲ့တိလာပေါ့နော်စောင့်ထားရတယ်အဲ့ဒါအဲဒါကိုပတ်ဝန်းကျင်မှာလဲကြော်ကြအောင်ဆိုရင်ဇာယတာကောင်းဖို့မလိုဘူးလားအဲကိုရဲ့ကြော်ကြမှုကိုရဲ့ဂုံတိတ်ခါရှိဖို့အတွက်အဲဇာယတာကောင်းနေဆိုရင်သူ့ကိုဒါမလေးစားကြဘူးလားအဲအဲ့ဒါလဲဆောင်ထားရမယ်တိလာပဲဆောင်ထားရတယ်ဟောဆောင်ရမယ်တိလာရှိတယ်ဝါရိတာတိလာခုဆောင်ရမယ်တိလာခုနကဥစဉ်ပြလိုက်ပြီ၅ပါးတိလာဟုတ်ပြီနော်အဲကြတော့အတူတည်းမတိုက်ရဘူးမခိုးရဘူးသူများတမ်းမရောမပြင်းမရဘူးမလိန်လင်ကောက်ပြီးတော့เนาะစီပွားဥစ္စာမရှာရဘူးအဲရတီစာမတောက်စားရဘူးဘူးပေါ့ရှောင်ရမှာအဲ့ဒါစိုက်တာဝါရိတတိလာအဲဒီလိုပေါ့เนาะဆောင်ရနဲ့ရှောင်ရဒီနှစ်ခုလုံးนี่တိလာတယ်မှာပါတယ်တော့ပါเนาะအဲငါးပါးတိလာမှာအဲရှောင်တိလာမှာတိလာမဟုတ်ဘူးဆောင်ရမှာလည်းတိလာပဲအဲဆောင်ရမယ်ကတော့ဟိုเชรော့မပြောတော့ဘူးဟိုမှာကိုဒီမှာအလုပ်သမားတွေရှိတယ်เนาะအလုပ်သမားတွေဆောင်ရမယ့်တိလာတွေရှိတယ်အဲ့တော့တထေးတွေဆောင်ရမယ့်တိလာတွေရှိတယ်အခုဒီမှာကြတော့လင်အကျင်လင်မယားဆိုတော့လင်နဲ့မယားဆောင်ထားရမယ့်တိလာအဲ့ဒါဒီဇာယိတာတိလာအဲ့ဇာယိတာတိလာကောင်းမှဒီအိမ်တော်ကလည်းမြဲလိမ့်မယ်ဟုတ်ပြီเนาะဇာယိတာတိလာမကောင်းဘူးဆိုရင်တော့တယောက်နဲ့တယောက်မလေးစားကြတော့ဘူးအိမ်တော်လည်းမြဲဖို့ရမရှိဘူးเนาะအဲ့ကြောင့်မို့ဇိုင်းဒတိလာရောဝိုင်းဒတိလာရောကောင်းဖို့မလိုဘူးလားဟုတ်တယ်အကုန်လုံးအတူတူပဲเนาะဒီတန်းမှာအဲကိုဟိုနောက်ကျရင်ဒီနောင်ပြူတဲ့ပုံကိုယ်လေးလက်ပါပြီးတာလူမျိုးလူလူတွေလည်းဒါရှိကြတဲ့အတွက်အမတန်မှဒါမီရိုနဲ့မဆိုင်ဘူးလားဆိုင်နေဆိုင်နေအတွက်တခြားလောက်ရမလားကျင့်သုံးရမလားကျင့်သုံးရမယ်ဇိုင်းဒတိလာကိုပြောမယ်အခုဝိုင်းဒတိလာခုနော၅ပါးတိလာဒီအခုမဖြူစင်သွားဘူးလားဖြူစင်သွားပြီတိလာဝိတုဒ္ဓိဖြစ်တယ်ဒီလိုနေ့စဉ်ခံယူဆောက်တည်ရမယ်เนาะဘုရားရှိခိုးတဲ့ကမှာအဲ
ဝါရိတတိလာပေါ့နော်ရှောင်ရမယ်ငါးပါးတိလာပေါ့အဲ့တော့ဆောင်ထားရမယ်တိလာလည်းအကျင်လင်များတွေမှာတိထားဖို့မလိုဘူးလားအဲသူတို့တားဘက်ကတော့ဒါဆောင်မယ်တိလာ၅မျိုးရှိတယ်အဲ့ဒါကဘာလဲဆိုတော့လင်္ကာလေးနဲ့ဒါမြတ်စွာဘုရားဒါတင်္ကာဝရတကူရတာကိုပြောထားတာရှိတယ်နော်အဲ့ဒါမှာဒီပါဠိလိုတော့မမြင်တော့ဘူးမြန်မာလိုလင်္ကာလေးနဲ့ဆိုရင်မထေမဲခင်ဟုတ်ပြီနော်သုဒ္ဓဓမ္မကြီးသုဒ္ဓတာဝန်ဟုတ်ပြီနော်ငုံမနေနဲ့ငိုင်းမနေနဲ့ခေါင်းလေးထောင်အဲဆိုတော့ဒီမှာကိုလောက်ရမဲ့တာဝန်ပေါ့နော်ကိုတာဝန်ပေါ့ယောက်ျားတာဝန်ပေါ့နော်အဲ့ဒါဆိုတော့မထေမဲခင်တင်တာပါအနေနဲ့နာမအနေဥစ္စာအမိစ္ဆာမမဒါပြီးတော့ဝတ်စားဆင်ရင်မြတ်နိုးခြင်းဟုတ်ပြီနော်မိစ္ဆာမမဝစားဆင်းရင်ညံ့လို့ခြင်းငားရင်တင်ကျရအဲပြီးတော့မထေမဲ့ခင်ထပ်ပြောမယ်အနင်းဥစ္စာမိစ္ဆာမမဝစားဆင်းရင်ညံ့လို့ခြင်းငားရင်တင်ကျရဒါမျိုးဆိုပြရဆောင်းထားရမယ်တိလားဟုတ်ပြီနော်မထေမဲ့ခင်ကိုဒရတမီကိုဘလိုပဲဖြစ်အိန္ဒုအိန္ဒာပဲကိုတာတမီတွေရလာမယ်ကိုဟိုတာရီတမီတွေပေါ့ကိုတငယ်ချင်းတွေပဲဖြစ်ဖြစ်မထေမကင်းဆိုမခန့်လေးစားနဲ့เนาะငေါလန်ငါလန်လို့တာကြိုက်ပါမလားမကြိုက်ဘူးဒါကြောင့်မို့ငေါလန်ငါလန်တဲ့မထီလေးစားမလုပ်ရဘူးတဲ့ကိုတို့တာတို့တမီကိုကိုမယားကိုဟုတ်ပြီเนาะကိုတာတမီလည်းတူတူပဲဒီတိုင်းပဲဒါအကုန်လုံးကျင့်သုံးရမယ်ဒီလားပဲအနှင်းဥစ္စာရဲကိုရသမယပစ္စည်းတွေကိုရေယုံကြည်ကြည်နဲ့မိစ္ဆာမမဒါလည်းကိုမီတို့လင်ကောမယားကိုအကြောင်းဆောင်ထင်ရမယ်เนาะသူတပါဒါတမိတွေနဲ့တခြားတော့ကိုလင်ကိုမယားမှာတပါဟုတ်ပြီเนาะဒါမပြစ်မရဘူးဟုတ်ပြီเนาะအဲ့ဒါမိစ္ဆာမမအဲ့ပြီးတော့ဝစ္စာဆင်းရင်တစ်ခါကြလို့ရှင်ကိုအမြဲတမ်းကြီးဝစ္စာဟိုမျိုးပေါ့เนาะဆင်းရင်ထောက်ပံ့ရမယ်မဟုတ်ဘူးမိတို့ဟိုလာစားလေးရတဲ့ခါတော့ဟုတ်ပြီเนาะအကောင်းကောင်းလေး bonus ရတဲ့ခါတော့ဟို special ပေါ့เนาะ special gift ပေါ့ဒီ surprise အဲ့လိုမျိုးလေးတွေလုပ်ပြရတယ်တဲ့အဲ့ဒါမှဒါကိုရဲ့ဟိုမျိုးပေါ့နော်ကိုတက်တဲ့ကိုချစ်တဲ့တက်တဲ့ကိုပြတာပေါ့နော်အဲ့ဒါဝစ္စာဆင်းရမှာပေါ့နော်ကိုနဲ့တင်းလျော်ရပေါ့ဟိုချမ်းသာရင်ချမ်းသာလို့ပေါ့နော်ဆင်းရင်လည်းဆင်းရင်လို့အခြားလက်ဆောင်လေးတွေဒါပေးလို့မရဘူးလားရတယ်ဒါထောက်ပံ့ရတာပေါ့နော်ဝစ္စာဆင်းပေးရတယ်ပြီးတော့ပြောဆိုဆက်ဆံတဲ့ကံမှာချင်းချင်းနနာဆက်ဆံရမယ်အပြင်တော့ကြင်ကြံတန်တန်မဆက်ဆံရဘူးအစဉ်ချင်းညိနှိုင်းတိုင်ပင်ပြီးတော့ပြပြလဲလဲဆက်ဆံရမယ်အဲ့ဒါဒီမိတို့ဒီဘုဒ္ဓရတဝန်လဲလင်ရတဝန်ဟုတ်ပြီနော်ဒရူတာရဲ့တဝန်အင်းအောင်ဦးစီးရဲ့တဝန်အဲ့ဒါချိုးလိုက်မယ်ဆိုရင်မထေမကင်းနော်မထေမင်းမြင်ပြပါနဲ့ကိုမျိုးတမီးပေါ်မှာအနင်းဥစ္စာတွေအာရမဲယူတာအာရမဲတပတ်ကိုဘုံပြီးတော့တပတ်ကိုပို့ပြီးတော့နော်တခြားဟိုပို့အဲကိုကလေးဝက်အဲထားပြီးတော့နည်းနည်းလေးပဲပြတာမဟုတ်ဘူးပုံမှန်လင်မဲ့ဒါအဲတို့ဗာနမထဲထားမဲ့ဒါအတွက်အဲဒါတော့ဒါမင်းအခုတုံဖို့เนาะနေစဉ်ချက်ပြုတ်ဖို့အဲဒီလိုမျိုးပုံမှန်လင်လင်ပေါ့เนาะအဲ့လိုရှိပြီးတော့အနေရမယ်အဲပြီးတော့ဘယ်မျိုးတမီမှဖောက်ပြန်မှုမရှိရဘူးဟုတ်ပြီเนาะဂျန်နဲ့ကိုအမျိုးတမီမှတပါဂျန်နဲ့အမျိုးတမီတွေဒီနော်တလဲနဲ့စကွဲပဲဟုတ်ပြီเนาะသစ္စာရှိရမယ်ဆိုတာပါเนาะအဲဒါဖောက်ပြန်မှုမရှိရဘူးကိုအမျိုးသမီးမတပါတခြားလူနဲ့ဖောက်ပြန်နေဆိုရင်ကာမေတုမိစ္ဆာစာရကံထိုက်တယ်အမတမပြစ်ကြည့်တယ်ဟုတ်ပြီเนาะလောကမှာလည်းအဲဒီကြောင့်အများကြီးကြွယ်ကြရတယ်ဟုတ်ပြီเนาะလူမှုရေးမှာလည်းဒါဖောက်ပြန်သွားတဲ့အတွက်เนาะစင်မပြူအဲဒါအဲဆိုတော့ဒါလည်းအမတမကြီးကြည့်တယ်ကာမေတုမိစ္ဆာစာရကံလည်းအဲပြီးတော့ဝစားဆင်းရင်ရမယ်ပြီးတော့ဒါဘက်ကဒရတမီဘက်ကလည်းဒါရှိပါတယ်ဟုတ်ပြီနော်အဲဒရတမီဘက်ကဘာရှိလဲဆိုတော့နော်အိမ်တွင်းမှုလို့နော်အိမ်တွင်းမှုဒါလို့ရမှာပဲဟုတ်ပြီနော်တိမ်ထုပ်တေချာအပ်ပြီးတော့ဒုလဲမိစ္ဆာမမရအောင်မိစ္ဆာကျင်ရှောင်းမိစ္ဆာကျင်ရှောင်းပြီးတော့နှစ်ဖက်မိဘတွေကိုမြင်မြတ်တတ်ထောက်ပံ့ရမယ်ဟုတ်ပြီနော်ဂျေဇူးဆက်ရမှာပဲအဲဆိုတော့ကိုမိဘကြီးတည်းမဟုတ်ဘူးနှစ်ဖက်မိဘပေါ့เนาะစဉ်းစားရမှာလားဆိုတော့မိဘနှစ်စုံဖြစ်သွားတာပေါ့ဟုတ်ပြီเนาะအင်းတော်ကြာလာပြီဆိုရင်မိဘနှစ်စုံအတွက်ကိုစဉ်းစားပေးရမယ်ပြီးမှပြင်းမမှုဟောငါစုမင်းမပြင်းကြီးဆိုရင်တော့ဘယ်လိုမှမတို့တတ်နိုင်ဘူးဟုတ်ပြီเนาะက
ကဟိုငွေရွေနဲ့အိမ်အောင်ကြားတဲ့ခါကျတော့ပြင်းနေတယ်ဟုတ်ပြီနော်အဲလောကကြီးကိုသိမသိဘူးအဲ့တော့ကိုကဒီမူတိုင်းကိုတွားမယ်ဆိုရင်ငွေသာကြီးတာနဲ့မဆိုင်ဘူးလိုက်နာတဲ့ပုံမှာပဲမူတည်တယ်အဲ့ဆိုရင်ကိုကဒီမီတာစုခိုင်မြဲမယ်နော်တိုးတက်မယ်ကြီးပွားမယ်ဟုတ်ပြီနော်အဲ့ဆိုတော့ထပ်ပြောမယ်ငါချက်ကအိမ်တွင်းမူလို့တိမ်ထုတ်ထေချာမိစ္ဆာကျင်ရှောင်းလေအောင်ဖြန့်ချီပြီးတော့ပြင်းရီမမူဝငါစုအိန္ဒုကျင်အစွာဒါဖောင်ဒေးရှင်းပဲเนาะစာရိတပေါ့เนาะဇာရိတတရားရှောင်းထားရမယ်ဝါရိတတိလခုနော၅ဘတ်တိလနေ့စဉ်၅ဘတ်တိလယူရမယ်ဘုတခုကျူးလို့မြင်လဲဘုရားရှေ့မှာမနေ့တစ်ချိန်ညနေ့တစ်ချိန်တော့၅ဘတ်တိလယူเนาะတဏ္ဍဂုံတီပြီးတော့မေတ္တာလေးတွေပို့ပြီးတော့အလုပ်တွားစရာရှိတာတွားဟုတ်ပြီเนาะအဲခဏလေးဒီဟောပေါ့နော်ဝင်လေတိထွက်လေတိလေးလောက်အာနာပါနအဲ့ဒါဆိုရင်လေကိုစိတ်ငြိမ်တယ်စိတ်ငြိမ်လို့ရှိရင်အမှန်တွေကိုဆုံးဖြတ်နိုင်တယ်ဟုတ်ပြီနော်လောကီမှာပဲဖြစ်ဖြစ်စိတ်ငြိမ်တဲ့ပုဂ္ဂိုလ်ကအကြောင်းအကျိုးအကောင်းအဆိုးကိုချက်ချင်းခွဲခြားနိုင်ဒါကြောင့်ဘုရားရှိခိုးဖြည့်ရှိခိုးပြီးတာစိတ်ကလေးတွေငြိမ်အောင်လို့မေတ္တာပို့ပြီးတာ ਨੇ ခဏလေးတရားလေးထိုင်တာကောင်းတယ်ဟုတ်ပြီနော်5မိနစ်10မိနစ်ဒါဥစဉ်လေးအတိုင်းပဲကျင့်သုံးတာ5မိနစ်10မိနစ်လောက်နာဒီပြားလေးမှာဝင်လေတိထွက်လေတိလေအာနာပါနာပေါ့နော်လှုပ်ပြီးတော့ပြီးမှခန္ဓာကိုဖြန့်ကြည့်တာဖြန့်ကြည့်တဲ့ခါကျတော့ခန္ဓာမှာအာဒီမျက်စိနားနာလေးကကိုယ်စိတ်တွေသွားတာ6ပေါက်ရှိတယ်အဲ့ဒါမှာစိတ်ကလေးတွေဖြစ်နေတာဟုတ်ပြီနော်အခုထိုင်နာတော့ဥစဉ်အဲဒါအခုပြောနေတဲ့အချိန်မှာအခုမိနစ်20လောက်ရှိပြီစွန်စားတဲ့အချိန်နဲ့ထိုင်နေတဲ့နိုင်ဝက်ကျော်ပြီဟုတ်ပြီနော်တနိုင်နီးပါးလောက်ရှိတာပြီအောက်မှာကိုကာယရနဲ့အောက်ကကျန်းပြင်းနဲ့ထိတော့ကိုပေါ်မှာဒုက္ခဝေဒနာပေါ်မလားဒုက္ခဝေဒနာပေါ်မလားဒုက္ခပဲထိနေတဲ့နေရာလေးမှာဟုတ်ပြီနော်အဲအဲ့လိုမျိုးပေါ့တရားထိုင်တဲ့ခါမှာလဲအဲ့တိုင်းလေးပေါ်မှာတူတူပဲဒီဝေဒနာလေးအဲ့ဒါလေးကိုစောင့်ကြည့်လိုက်တာပေါ့အဲ့ခါကျတော့ဝိပဿနာဖြစ်သွားဟုတ်ပြီနော်အခန္ဓာရဲ့တဘာဝလက္ခဏာကိုတမြင်တာအရင်ကြီးခိန်းကြီးမဟုတ်ဘူးနော်ဝိပဿနာဆိုတော့ဒါအဲ့ဒါလေးတွေစောင့်ကြည့်လိုက်လာတယ်5မိနစ်တော်ပြီပြီးတော့မြင်တာလေးပို့ပြီးတော့တရားလေးသိအဲ့လိုမျိုးဆိုရင်အမတန်မှနေ့စဉ်ဒူရမှာလေအဲ့လေးကျင်လေးလုပ်ပြီးတိလားမနေ့တဲ့ချိန်ညတဲ့ချိန်ပေါ့အဲ့ဒါဖះရှိခွေးနဲ့ပါသွားတာနော်တခါတည်းပထမအစုံတော့အောင်ပေါ့ပထမတိလားချိန်ခံလုပ်တယ်ငါးပါးတိလားဆောက်တိလိုက်တယ်ပြီးတော့မြေတာပို့မယ်အဲပြီးတော့မြတ်တန်းဝေပြီးတော့ခဏလေးဘယ်လက်ကလေးအောင်မှဓာညာလက်ကလေးပုံမှန်တင်ပြီးတော့ဝင်လေးတိထွက်လေးတိလေးနာဒီပြမာလေးဝင်နိုင်တိထွက်တိုင်းတိလုပ်ပြီးတာနဲ့10မိနစ်5မိနစ်3မိနစ်လောက်ပဲပြီးတော့ခန္ဓာဘက်ကိုလှည့်လိုက်တော့ဒါကိုရပ်ပြီးတော့ခုနအောင့်နေဆိုများတော့ဖြစ်တော့ကိုယ်ပေါ်မှာနဲ့အောင့်လာတာပေါ့နော်အဲဒီဟာဝင်လေတိထွက်လေတိဖြုတ်ပြီးတော့အောင့်နေနေရာလေးကိုညာဆိုင်ပြီးတော့အာဒါငါနာတာမဟုတ်ဘူးနော်ဖတ်တာကြောင့်အောင့်နေဝေဒနာလေးပေါ်တာအောက်ကကြမ်းပြင်းမှာနဲ့ကိုယ်ကာယကြည်နဲ့ထိလို့ဖတ်တာဖြစ်လို့ဝေဒနာဖြစ်တာဆိုတော့အဲ့မှာပုဂ္ဂိုလ်တ attva ပျောက်ဟုတ်ပြီနော်အတူတဘာဝလက္ခဏာတိုင်းအာဒါငါယောက်ျားပဲငါမိမပဲလို့မန်ထောင်ကျင်တဲ့စိတ်တွေပြည်တယ်ဟုတ်ပြီနော်အဲ့ဒါဒီဘာကြောင့်ဦးဇင်းပြောတာတော့ဆိုတော့အမတန်မှရိုရှင်းပြီးတော့နော်တဘာဝလက္ခဏာကိုမြင်တဲ့အတွက်လူတိုင်းလူတိုင်းကျင့်သုံးမယ်ဆိုရင်တဲ့အဲ့ဒါတောတပန်တောင်တည်နိုင်တယ်ဒီဘွားမှာအဲ့ဒါရဲ့အဆုံးမှာဟုတ်ပြီနော်တောတပန်ဆိုတာကဒီဘွားမှာလဲနော်အဲ့ဒီညံအဖြစ်မြင်တယ်နော်ညာအပြင်ဒီဒုက္ခတွေချုပ်တာကိုမြင်တယ်ပြီးတော့ဒုတိယဘဝကိုအပယ်သွားစရာလိုလားမလိုဘူးဒီထက်မှအပယ်သွားခြင်းနဲ့ပုဂ္ဂိုလ်များပါလားပါဘူးအဲ့ဒါဆိုတော့အဲ့ဒီနည်းလေးချင်းဟုတ်ပြီနော်အဲ့ဒါခဲရင်လားဟောနင်လားငါလားတခါတည်းတရားစခန်းနေခုနှစ်ရက်ခင်ဗျားတို့မဝင်နိုင်ပါဘူးဟုတ်ပြီနော်လောဆယ်တော့လေလှုပ်လှုပ်နေတဲ့ခါကျတော့အဲ့လိုမျိုးပေါ့နေ့စဉ်အဲကျင့်သုံးလို့ရတယ်ပြီးတော့တရားတွေလည်းဒါဥစဉ်အဲ့လိုနားလည်မှုရှိအောင်ဟောပေးထားတာတွေရှိတယ်အဲ့ဒီဥစဉ်ရဲ့ page ထဲမှာရှိပညာလို့ရှိဝင်ကြည့်ပေါ့နော်အဲ့လေးဒီနားရတယ်နော်ဒါကိုလုံးအတွက်ပြောတာနော်မိသားစုဟိုအကျင်လင်များတွေအတွက်မိသားစုတွေအတွက်ဘဝနေနေပေါ့အဲ့ဒါဗုဒ္ဓဘာသာရဲ့အနှစ်တာလာပဲဟုတ်ပြီနော်အဲ့ဒီကိုအခုဥစဉ်ပြောလိုက်တာဆိုရင် foundation အနီကုန်းချုပ်အနေနဲ့ပြောတော့မယ်ဆိုရင် foundation ဥစဉ်ပြောလိုက်ပြီး foundation ဒီတိလတိလဒီမိတို့ကျင့်သုံးရမယ်စာရတတိလာဟုတ်ပြီနော်ဆောင်းထားမယ်တိလာငါးပါးရှိမယ်သူတို့တမိကလည်းငါးပါးရှိမယ်ဟုတ်ပြီနော်အဲပြီးတော့ရှောင်းရမယ်တိလာငါးပါးတိလာဟုတ်ပြီနော်သူတမတရားဘူးသူစာမကိုရဘူးသူဗန္တမရမပြေမရဘူးအဲ့ဒါဟိုဘက်လည်းဒီဘက်လည်းပါနော်သူဗန္တမရမပြေမရဘူး
ဒါကြောင့်ကိုဆောင်ရမယ့်တိလာကျတော့မိမိအမျိုးသမီးမိမိလင်းယောက်ျားကိုဒါ faithful ပေါ့နော်ယုံကြည်မှုရှိရမယ်ပေါ့နော်အဲ့ဒါဒီဒါဆောင်ထားတဲ့တဘောပဲဟုတ်ပြီနော်အဲဒါဆိုတော့ foundation ပြည့်သွားပြီပြီးတာနဲ့အဲ့ဒါလေးနဲ့မကျင်တာနဲ့အဲ့ပြီနော်ဖျားရှိခိုးပြီးတာနဲ့မေတ္တာလေးတွေပို့အဲ့ဒါဒီစိတ်ရဲ့စွမ်းအားပဲအဲကိုယ်လည်းပို့မိသားစုလည်းပို့ဒီကိုဝန်းကျင်အကုန်ပို့ပြီးတော့မြန်မာပြည်လည်းလမ်းပို့ဟုတ်ပြီနော်ဒီနိုင်ငံလည်းပို့မယ်မြန်မာပြည်လည်းလမ်းပို့တကဘာလုံးကိုခြုံပြီးတော့ပို့ဟုတ်ပြီနော်ခဏအဲ့ဒါဘာမှမကြောက်မေတ္တာဟိုလက်ပြတစ်ထောက်ပဲအဲမေတ္တာပို့တဲ့နော်အခုတို့တင်ထမကလူတဲ့အလူတဲ့ကိုပုံပြီးတာတဲ့ဟုတ်ပြီနော်လက်ပြတစ်ထောက်ပဲနော်ဝင်လေတီထွက်လေတီလောက်ပဲမေတ္တာပို့တယ်စွန့်အားအဲ့ဒါကြောင့်မို့အကြာကြီးပို့စရာမလို့5မိနစ်10မိနစ်နော်ဒါလေးလုံနော်အမှန်တမ်းအလကားရတဲ့ဟာနော်အလကားရတဲ့ကုလူတွေအကြီးကြီးရတာအဲ့လေးပို့ပြီးတော့မြေတားလေးပို့ပြီးတော့ခဏအနာပါနာလေးလုံပေါ့နော်မလုံတတ်ပြီမဲ့လည်းအခုဇင်းနီးပေးနေပြီလေဟုတ်ကဲ့တခါမှမလုံဘူးဖူးပြီမဲ့လည်းစမ်းကြည့်နော်လေးတွေ့လေးဒီလေးလုံပြီးတာနဲ့စိတ်ကလေးငြိမ်သွားပြီဆိုရင်ခန္ဓာဘက်ကိုဒီကောင်ရက်ပြီးတော့ခန္ဓာကိုစိုက်လိုက်အဲ့ချိန်မှာတခါကပလင်ကွဲတန်ကြီးဖွားဆိုကြားလိုက်တယ်ဆိုရင်နော်နားမှာပေါ်တာပေါ့ဟုတ်ကဲ့နော်ကြားစိတ်ကလေးအားကြတဲ့ကလေးအော်မရှိတော့ဘူးဒီလိုလေးတည်ရမယ်ဆိုရင်တဘာဝလက္ခဏာကိုတည်တဲ့အတွက်အမတမ်းမှကြိုကြည့်ရအဲ့လိုတည်ခြင်းအပြင်ဘာတွေကြိုကြည့်လဲခုနကငါဆိုတဲ့အတ္တဒိဋ္ဌိပြုတ်တယ်ဒါပုဂ္ဂိုလ်ကြားတာမဟုတ်ဘူးငါကြားတာမဟုတ်ဘူးဒါနာအကြည်ဟာကြည်နေလို့ဟောကြားတဲ့เนาะအတန်ရှိနေလို့ဒါရေးရုပ်ချင်းခတ်လိုက်လို့ကြားတယ်ဆိုတော့ကြားစစ်ကလေးတည်တဲ့စစ်ကလေးပေါ်လာတယ်အဲဒီလိုလေးယုံနံလေးတွေပါကွဲတွတ်သွားတာပေါ့နော်အဲ့လိုရှိရင်းနဲ့လောက်သွားမယ်ဆိုရင်းနဲ့တဘာဝလက္ခဏာကိုလည်းကိုယ်ကမြင်တဲ့အတွက်เนาะလောကီမှာဘာမှဆင်းရဲစရာအကြောင်းမရှိဘူးအမှန်ကိုအမှန်တိုင်းတွေးမြင်တော့တာဟုတ်ပြီเนาะပြဿနာတွေဆိုရလဲငါမရှိတော့ငါလုံနေလို့ပြဿနာတက်နေတာဟုတ်ပြီเนาะလောကမှာဖြစ်နေတဲ့ပြဿနာရင်းမြစ်တွေအကုန်လုံးဟိုအမိုက်ကစားပြတာမိလောင်နေတဲ့အခုကဘာမှာရန်ဖြစ်နေတာစားဟုတ်ပြီเนาะအဲဖိုက်နေတာစားအဲ့ဒီအတ္တဒိဋ္ဌိကြောင့်ဟုတ်ပြီနော်ငါအတိုင်းပြီငါပိုင်ကျင်လို့ဒီလူကနေစနေတာလေဟုတ်ပြီနော်မိသားစုမှလည်းထို့တူပဲခုနကဟိုမျိုးပေါ်တော့တီလာတွေအဲဇာတိတီလာဝိုက်တာတီလာမြဖို့ဆိုတာငါတကောကောနေရင်တော့ရပါမလားမရဘူးအဲကြောင့်မို့ဒါလေးတွေကဟိုတီလာနဲ့လည်းထိန်းတယ်တမာတိနဲ့လည်းထိန်းတယ်ပညာဆိုတော့ခုနဝိပဿနာပေါ့နော်အဲဖြန့်ကြည့်တဲ့ခန္ဓာကိုယ်ပေါ်မှာအဲဒါအောင်းတဲ့နေရာလေးစိုက်ကြည့်ပြီးတော့ကိုယ်ကတိပေးလိုက်ပေါ့တိလိုက်ပေးလိုက်အဲ့ဒါဝိပဿနာတိတော့လာအဲ့ဒါမြင်များလို့ပေးရင်ဒီဘောမှာနိဗ္ဗာန်လည်းမြင်နိုင်တယ်ဒုတိယဘအပေတွားစရာရှိတယ်လားရှိတော့ဘူးအဲဏီကုံကျုံအနေနဲ့ simple ပေါ့နော်ဒီဒရိုတာနဲ့ဒရိုတမီအဲ့လိုကြီးညာတော့မယ်ဆိုရင်တဲ့တေတပံတက်ဆုံးတိလည်းပေါင်းနိုင်တယ်ဒုတိယဘောမှာလည်းဒီလိုပဲပြန်ဆုံးနိုင်တယ်เนาะခုနဦးစင်ပြောတဲ့ဟာလေးတိလာတူမယ်တိလာတူချင်းမယ်တရာတူမယ်เนาะအပြီးတော့စာခတူမယ်အခုလိုလူကြတန်းကြတယ်စွန့်ကြဲပေးကန်းနဲ့အတူတူလူမယ်အတူတူအဝါလို့လို့ချင်းတိုင်ပင်ပြီးတော့လူတာပေါ့เนาะအတူလူမယ်ပြီးတော့ပညာတူမယ်ပညာတူတယ်ဆိုတော့ခုနကဝိပဿနာပညာပေါ့เนาะခုနကပေါ်လာတဲ့စိတ်ကလေးတွေကိုကရှုနိုင်တယ်ပညာတူတယ်ထို့တူပဲလောကီမှာကြီးပွားခြင်းနဲ့ဆိုရင်လည်းပညာရည်ကြီးတယ်လောကီပညာပေါ့ဒါတော့เนาะလောကီအကြောင်းတတ်ပညာတွေကိုအခု session နဲ့တင်းနေဆက်ရှိပြီမဲ့ဘွဲတွေမရတယ်ဘာမှမစိုးရိမ်နဲ့အခုက online မှာအများကြီးတင်ယူလို့ရတယ်ကိုဘာဘယ်ပေါ်မှာစိတ်ဝင်စားလဲเนาะအတတ်ပညာတစ်ခုတော့ရအောင်ယူတိလားယူပြီးတော့ဒါနဲ့ကိုလုံးမယ်ဆိုရင်ပညာတူရင်ဒီဘွားမှာမဆင်းရဲစရာအကြောင်းကိုမရှိတာဟုတ်ပြီနော်အေးဝိပဿနာပညာဆိုရင်တော့အထွတ်ထိပ်ပေါ့နော်ဒုတိယဘွားလည်းဘယ်သွားစရာမရှိဘူးအဲအပင်ဒီနိဗ္ဗာန်မရောက်ခင်မှာဒီလင်မယားဒီเนาะအတူတူပဲတက်ပြန့်ဆုံးတယ်เนาะဘဝတိုင်းဘဝတိုင်းမှာဆုံးကြတယ်အဲ့ဒါဒီအဲ့ဒီလေးချက်တူလို့ပဲသာသာတူလို့ယုံကြည်မှုတူတယ်သီလတွေခုနကဖောင်ဒေးရှင်းပြောခဲ့ပြီတူတယ်စာကအခုလိုပေကန်စွန့်ကြဲတာလူတာတန်းတာအတူတူညီညီမျှမျှနဲ့တိုင်ပင်ပြီးတော့လုပ်မယ်အတူတူအဲ့တော့ပညာတူမယ်ပညာဆိုတာလောကီပညာလောကီပညာတူတူရှင်ပြီးတော့ယောက်ျားလေးပဲပညာတတ်နေတယ်အမင်းလေးလည်းတောင်းအောင်စူးစမ်းအိမ်တွင်းမှုကြီးလည်းမဟုတ်ဘူးဟုတ်ပြီနော်စူးစမ်းမယ်ဆိုရင်ဒီဘဝမှာချမ်းသာမယ်
ဟုတ်ပြီနော်ခြံသာလူတွေကအဲ့ဒီတိုင်းကျင့်သွားလို့အဲ့ပြီးတော့ဝိပဿနာပညာပေါ့နော်နောက်ဆုံးကတော့လောကီပညာတွေမကပဲနဲ့ဝိပဿနာပညာခုနကခဏပဲဝိပဿနာပြန်ဆို5မိနစ်10မိနစ်ပဲရှူရတာဟုတ်ပြီနော်အဲ့ဒီတဘာဝလက္ခဏာလေးတွေကိုရှူတယ်အဲ့ပြီးတော့ဝင်လေထွက်လေလေးတိပိတာနဲ့ခန္ဓာကိုယ်ပေါ်မှာကျင့်လာတယ်ကျင့်လာတဲ့နေရာကိုတွားမဖြောက်ဘဲနဲ့အရင်ညံလေးနဲ့ကြည့်လိုက်ပေါ့နော်အဲ့ဒီအခုဆိုရင်ဥစဉ်တို့အောင့်နေတယ်ဒီခြေထောက်နဲ့ကြံပြင်းနဲ့ထိတာတယ်အောင့်နေတဲ့နေရာလေးစားရလိုက်တာဖြည်းပြတဲ့တဘောလေးကိုမြင်သွားရင်အဲ့ဒါပညာအဲ့ဒါဝိပဿနာပညာဒီတက်မှာပုဂ္ဂိုလ်တ attva မရှိဘူးအာယုံနာနေပဲတထိုင်းတိုင်းပျက်စီးနေတယ်လို့တွားမြင်အမတန်မှဖိုးတန်တယ်အခုလဲသေးလိုက်ဘယ်တွားစရာအကြောင်းမရှိဘူးမြတ်စွာဘုရားလုံးဝကိုအမခံလာသိလားအမတန်မှရှားပါတဲ့ဒါဗုဒ္ဓဘာသာတွေမှာတည်ရတဲ့အလူပဲဟုတ်ပြီနော်အဲဆိုတော့အဲဏိဂုံချုပ်အနေနဲ့အဲ့ဒီ၄ချက်ကိုပြောပါတယ်တရားသူရမယ်နော်ပညာသူရမယ်အဲပြီးတော့စာကဆိုစီစွန့်ကြဲပေးကမှုတူရမယ်အဲ့တော့တိလာတူရမယ်အဲ့ဒါဆိုရင်တဲ့ဒီဘဝမှာတေတပံတတဆုံသူပေါင်းနိုင်မယ်နောက်ဘဝကျရင်လည်းပြန်တွေ့နိုင်နိဗ္ဗာန်မရောက်မချင်းအမတမကောင်းတဲ့တရားကျင့်သုံးဖို့မကောင်းဘူးလားကောင်းတယ်အလုံးနဲ့လည်းဆိုင်တယ်เนาะဒီဒရိုတာနဲ့ဒရိုတမီနဲ့ဒီမဟုတ်အဲ့ဒီဥပမာဘာလို့လဲဆိုတော့နကုလပါမတာနဲ့နကုလပိတာဆိုတာအဲ့တိုင်းကျင့်သွားတာဟုတ်ပြီเนาะမြတ်စွာဘုရားလက်ထက်ကမြတ်စွာဘုရားရဲ့သူကမိဘတော်ခဲ့တာ900ဘဝပေါင်း900နော်ပြီးတော့ဦးလေးဘက်မှာလည်းတော်ခဲ့တာဘဝပေါင်း900မြတ်စွာဘုရားရဲ့အဖေနဲ့အမေတော်ခဲ့တာ900ဦးလေးဦးကြီးဘက်မှာတော်ခဲ့တာ900ဘဝပေါင်း1500တော်ခဲ့တာဟုတ်ပြီနော်အဲ့ဒီမြတ်စွာဘုရားနှုစဉ်ခါပေါ့နော်အဲ့ဒီနကုလမတနကုလပိတာနောက်ဆုံးတော့လည်းမြတ်စွာဘုရားတရားဟောလိုက်တဲ့အခါကျတော့သောတာပန်နေတည်ကြတာပဲဟုတ်ပြီနော်နိဗ္ဗာန်ကိုအတူဆံဝင်သွားကြတာပဲဒီလင်မယားလို့ပဲသောတာပန်လင်မယားလို့ဖြစ်အောင်ဒါဒီကုံကျုံနေနဲ့ပထမဥစဉ်အဲဒါတီလာအခြေခံပြောခဲ့တယ်เนาะအမျိုးသားဘက်ကလိုက်နိုင်ရမယ်တီလာအမျိုးသမီးဘက်ကလိုက်နိုင်ရမယ်တီလာပြီးတော့အဲ့ဒါတွေမကတည်းဘူးကိုကတမာတိလေးတွေစိတ်ကလေးတွေငြိမ်အောင်ကြိုးစားဖျက်ရှိခုမယ်မေတ္တာပို့မယ်ဟုတ်ပြီเนาะအဲဆိုရင်စိတ်ကလေးလုံကျုံနေပြီးတော့ပညာအရေးကြီးတယ်ဝိပဿနာပညာဟုတ်ပြီเนาะလောကီပညာလည်းအရေးကြီးတယ်လို့လောကုတ္တရာဖြစ်တဲ့ဝိပဿနာပညာလည်းအရေးကြီးတယ်เนาะအဲလေးတွေလိုက်နာပြီးတော့ကြိုးစားမယ်ဆိုရင်ဒီဘဝမှာလည်းအောင်မြောင်ပေါင်းနိုင်တယ်ဒီတမတက်ဆုံးတိုင်းပေါင်းနိုင်တယ်ပြီးတော့နောက်တစ်ခုမှရှင်တာကခုခေတ်က online case ဆိုတော့အရင်မြန်တယ်ဟုတ်ပြီနော်ကွဲကြတာလည်းမြန်တယ်ပေါင်းကြတာလည်းမြန်တယ်အဲဒါဆိုတော့ဗာတိထားရမလဲဆိုတော့အဲ့ online ရဲ့နော်ဟိုမျိုးပေါ့နော်ဘေးထွက်ဆိုဂျူပေါ့ online မှာကျတော့ contact ကအမြဲတမ်းမိနေတဲ့ကကျတော့ဟိုမျိုးပေါ့နော်ဟိုဥစဉ်တို့ဒီထားမိတာဟို royal text ပေါ့right text ဆိုတာကတယောက်နဲ့တယောက်ယုံကြည်မှုရှိမရှိစမ်းတာတွေရှိတယ်။သူအတွဲလေးတွေလာတယ်။လာတဲ့ခါမှာလူတိုင်းမှာတော့ဖုန်းမရှိဘူးလား။ရှိတဲ့ခါကျတော့ဂျာထဲမှာသူကဗီဒီယိုရိုက်ထားပြီးတော့ဒီနှစ်တွဲဒီယုံကြည်မှုတယောက်နဲ့တယောက်ယုံကြည်မှုရှိသလားဆိုပြီးတော့စမ်းတယ်။ဟုတ်ပြီလားစမ်းတဲ့ခါကျတော့တယောက်ဖုန်းကိုအလဲလဲလုပ်ပြီးတော့အဲ Messenger တွေ check တယောက်နဲ့တယောက်အခုရှိမှာဗီဒီယိုရိုက်ထားတဲ့တော့ကျောင်းလိုက်ပြီးတော့ Messenger တွေ check တယောက်နဲ့တယောက်ယုံကြည်မှုရှိလားပေါ့နော်ဟိုကဘလူတွေနဲ့နောက်မြို့တမီနဲ့နောက်ယောက်ျားနဲ့ဆက်တွေ့နေတာပေါ့နော်ဆက်တွေ့လို့ရှိရင်လောလောလဆက်တွေ့ထားရဆိုရင်ချက်ချင်းဆက်ရှိမှာပဲဆက်ပြီးတော့ဟုတ်မဟုတ်ပေါ့နော်ဘလူလဲဆိုတာအတိုင်း live stream ပုံစံလုပ်ထားအခုတို့အခုငယ်ရွယ်တဲ့တို့အခုလင်မယားအဲ့လိုလုပ်နိုင်ပါမလားကြည်ပြီးတော့ဟုတ်ပြီနော်ကိုဖုန်းကင်နာမယ်သူဖုန်းကင်နာမယ်လဲပြီးတော့စိတ်ကြိုက်ကြည့်ဟုတ်ပြီနော်အဲ့လက်မျိုးကိုဟိုယုံကြည်လောက်အောင်အဲ့လိုလုပ်ရတယ်ဟုတ်ပြီနော်ကိုဖုံးကိုတော့အကြည့်မခံဘူးဆိုရင်တော့ယုံကြည်မှုမရှိဘူးဟုတ်ပြီနော်အဲ့လက်မျိုးပေါ့နော်တယောက်အခုခေတ်ကအဲဝါလိုအဲဖုံးချင်းလဲကြည့်မယ် password ကိုကဖွင့်ပေးလိုက်သူလဲ password ဖွင့်သူဖုံးကြည့်မယ်ကိုဖုံးကြည့်မယ်အဲ့ကိုမဟုတ်တာလုပ်ထားရင်တော့အဲလက်တွန့်နေမှာနော်အဲ test လုပ်လို့ရတယ်တယောက်နဲ့တယောက်ဟုတ်ပြီလားတိုင်းမနော်ဟိုအတင်းကရောမဟုတ်ဘူးဒီမှာအဲ့မှာချက်တင်လောက်တာရှိမရှိပေါ့နော်အရင်တော့လောက်ထားရတယ်ဖြက်နော်ဒါအထင်အောင်တင်မှမဖြစ်အောင်အဲကြောင့်အခုနောက်အစ်စ်ကိုဒီလိုမဖြစ်စေနဲ့ဒါဥပမာပေးတာပေါ့နော်ဒီဘက်ခေ online ခေမှာဆိုတော့အဲ့ဒါလည်းအမတန်မှဟိုကိုထိရောက်တယ်ဟုတ်ပြီနော် effect လည်းရှိထိရောက်တယ်အဲ့ဒီကနေကွဲဝါးတဲ့လူလည်းဒူးနဲ့ဒေပဲဟုတ်ပြီနော်အဲ့ဒီကနေဟောလို့ပြီးတော့ယုံကြည်မှုမရှိပဲနဲ့ဖောက်ပြန်ပြီးတော့ဟုတ်ပြီနော်အဲ့ဆိုအမတန်ရေးကြည့်တယ်အဲ့ဒါတယောက်နဲ့တယောက်ယုံကြည်မှုရှိအောင်ခါကြတယ်ဖုံးအလဲလဲလို့ပြီးတော့ကြည့်
ကြည့်နိုင်တယ်လားဘာမှလည်းမဆက်တွယ်နဲ့ဒီမယုံကြည်ရတဲ့ကိစ္စမှလည်းမလုပ်နဲ့ဟုတ်ပြီနော်အမတန်မှအခုကတော်တော်လေးကိုဟိုမျိုးပေါ့နော်မြန်နေခက်အဲဆိုတော့ဟိုနောက်ဆုံးကတော့မိကုံးကျုံနေနဲ့ဒါခုနောက်ဦးစင်းဆုံးမတဲ့အဲဆိုတော့ဘုရားရဲ့နော်အာဒါအခြေခံတိလာလေးလုံးကြိုးစားအဲ့ဒါမှအကုန်လုံးပါသွားပြီအဲ့ဒါလုံလာနဲ့ဟုတ်ပြီနော်အဲဒါဖုန်ကိစ္စတွေမယုံကြည်ရဘူးဆိုတော့လည်းအကုန်လုံးပါသွားပြီဒါတွေလိုက်နာမယ်ဆိုရင်တရားနဲ့တရားဘာမှတန်တရားရှိစရာမလိုဘူးစစ်ချင်းတတ်တာနဲ့ကိုမင်းဖက်နီမီပွားကိုလည်းလုံကျွေးနိုင်အောင်ကြိုးစားဟုတ်ပြီနော်ကိုကိုလည်းအဲဒါတူတက်အောင်ကြိုးစားပြီးတော့တစ်ဖက်မိပါတွေကိုမထားနဲ့နှစ်ဖက်မိပါအိုးဆွေမျိုးတွေကိုထောက်ပံ့နိုင်ရမယ်ဟုတ်ပြီနော်အဲ့ဒါဆိုရင်မိတို့အောင်မြင်မယ်နာဒါဝိပဿနာတရားတွေအားထုတ်မဲ့ဆိုရင်ဒုတိယဘဝလည်းနိဗ္ဗာန်တော့မရောက်ဖြစ်မဲ့လေဟုတ်ပြီနော်ကောင်းတဲ့ဘဝတွေရောက်ပြီးတော့ပယ်လေးပါလွတ်တာပေါ့နော်အဲဒါဆိုဖရာကိုကွယ်ပညာကျွယ်ဟုတ်ပြီနော်အပယ်မကျနိဗ္ဗာန်ရဟုတ်ပြီနော်ဒါမြတ်စွာဘုရားရဲ့အဆိုးမအတိုင်းကိုအားထုတ်နိုင်တဲ့နော်အမျိုးကောင်းသားဖြစ်တဲ့မောင်မင်းထက်အောင်အမျိုးကောင်းသမီးဖြစ်တဲ့မဆဇာပြီလိုဒီတေတပံတဆုံတိုင်းမြတ်စွာဘုရားဆုံးမအတိုင်းကြိုးစားပြီးတော့เนาะအာထုံနိုင်တဲ့သူတို့ကောင်းအစ်ကြီးတွေဖြစ်ကြပါစေကုန်တည်း